ကျွန်တော်အဲ့ဒါလေးကိုလေတစ်ချက်တော့ပြည်ပြလို့ကြာတစ်ချက်တော့ကြည့်ပြ ဟုတ်ကဲ့အာဘာလို့ဘာရကျွန်တော်တိတ်ပြီးတော့တိတ်မကြွားခြင်းအဲ့ဒါကျွန်တော်ကျွန်တော်ရှိတယ်ကျွန်တော်နဲ့ကျွန်တော်စားပြီးအဲ့ဒါလေးပြီးတော့ရှိတယ်ဒါကိုရဲနောင်ရဲ့ပြီးပါတော့အဲ့ဒီမှာကျွန်တော်သူ့ကိုစားပြီးအဲ့ဒါလေးအဲ့ဒါအခုတစ်ချက် ဒီပါမလားကြုံကြည့်ရပါအာယုံကြည့်ရတယ်ဘာလို့လဲဆိုတော့ကျွန်တော်ပေးဖို့လဲကျွန်တော်ကိုရဲနောင်းနဲ့ပဲဆိုတော့စားပြီးအားလိုက်တယ်တော့ပြင်ရပါအဲ့ကြောင့်အခုစမ်းကြည့်ပါဒီအဲ့ဒါဆိုစိုက်ပြတ်ပြတ်ကြည့်နော်ဟုတ်ကဲ့ပါမလားအော်ညီလေးနောက်တစ်ချက်လဲအဲ့ဒါနေရာလားထားရပါဘာလဲကြည့်ပြန်ဟုတ်ကဲ့ဒီ ကိုချစ်ရဲ့သူ့ရဲ့ဖေဖို့ပေးရာအင်စတရင်းအစ်ဒီရဲ့ပေါ့နော်အဲ့ဒါဒီအဲ့ဒါဆိုဘာလို့ဒီလိုမျိုးစရရထားလဲကိုချစ်ရဲ့ဖေဖို့ပေးရင်ဒီချက်တော့စစ်ကြည့်ပြီးရင်အစ်ဒီရဲ့အချောင်းဟုတ်ကဲ့ဒီမှာပတ်ဆက်မွေတော့ပဲနော်ပေါ့တကယ်ဒီချက်ဒီဝါရကြာပြီးတော့ချက်တော့ဟောညီလင်းစော့ပေးပြလို့ဖြစ်တာပဲဟုတ်တယ်အဲ့ဒါဆိုကျွန်တော်ဆက်အိုက်ကလို့လည်းချက် ဆက်လေးမျိုးစစ်နေကြရတယ်အဲချက်ပိုင်းနဲ့လို့ရနော်โอเคအဲအစီအသွားထိုင်နေရနော်ကျွန်တော်ချက်ပြလိုက်တရင်ကြောင်းโอเคပါဒီကောင်းကြရမယ်အာဆိုတော့ကျွန်တော်ဒီမှာအကောလုံးပြန်စေးသွားပြီနော်ဒီလိုရေပေါ့ကျွန်တော်ဒီမှာစက်ရရှင်ကိုလည်းကျွန်တော်ဖွင့်ပြရတယ်နော်ဘန်ကိုလည်းအခုပါနေရှင်လိုက်တယ်နော်အဆောတော့ဆေးရတဲ့ချက်ပြလို့တော့မရဘူးဟုတ်လားရရမယ်အဆန်ရ အတကယ်ကြီးတာအတကယ်ကြီးတာတကယ်ဟုတ်တော့ကြာနေရောအမိတွေနည်းနည်းတော့မသိဘူးတကယ်ဟုတ်ကဲ့ကိုချစ်စင်ဒီတော့နေတော့ဒီမှာဒီလိုမျိုးဆွေးနေတဲ့ကိုဒီလိုဖြစ်လာပြီဆက်ကွက်ရှင်နဲ့ဖွင့်ပြလိုက်ဘန်ကတော့အကိုပါနေလို့အချိန်ပေးတယ်နော်ဘယ်အဆက်ရည်ကိုဒီမှာဒီပြတ်တော့ဘင်းကကလည်းပါကလည်းအချိန်ပေးတယ်ဒါဆိုတော့အကိုဗီဒီယိုလေးနဲ့ဆက်ချပါရအကိုမရခဲ့တဲ့ပတ်စံလေးကိုတို့
Jesus dia. Ai jom ikut aku dia. Ai dah ni jadi macam ni. Okey bah. Kalau kita nak kita ni ada demonetization ni pada dia tu. Ah, nyai sikit. Okey. Kalau nak tu lah. Lain juga boleh. Okey. Jadi nyai ke mai. Jadi apa main kat dia kau. Okey bah. Okey bah. Jesus dia ni cerah noh. Okey. Ah, bandar. Jadi เนาะแค่แค่ได้บายชื่อเลยเดี๋ยวเราไปมาลาพี่တော့เมนแล้วเลยย่ะมาเลยเฉยๆมีรู้ย่ะเนาะเฉยๆมีรู้ย่ะถ้าเจอแล้วเดี๋ยวมีรู้มาลาแก่อ่ะเนาะโหจิมู่ก็တော့โหบ่รู้ความหมายโกยอ่ะ99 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 99